မြန်မာတက္ကသိုလ်1314-1315ခုနှစ်မဟာအခါသမယတကြရမြတ်မှာစ၍နှစ်သင်္ကလာမှာမြန်မာပြည်သူပြည်သားများနှင့်ကဘာသူကဘာသားများအပေါင်းတို့ကိုယ်ဣကြမှာခြင်းစိတ်ဣချမ်းသာခြင်းနှင့်ပြည့်စုံပြီးတော့ကောင်းသောလူရင်းစနမြားပြည့်စုံပါစေလို့ကျမတို့ဇီးကွက်မိသားစုမှဆုမောင်းတောင်းပေးလိုက်ရပါတယ်ရှင်